ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မိတ်ဆက်ပေးမယ့်ပစ္စည်းလေးကတော့ကျွန်တော်ယူရီးယားနိုင်ငံထုတ်ယူရီးယား brand တစ်ခုဖြစ်တဲ့ကျွန်တော်တို့မီးပြတ်တဲ့ယာတီမှာတုံးလို့ရတယ်ပေါ့တနည်းအားဖြင့်တော့ကျွန်တော်ရေမြုပ်ပန်း DC ရေမြုပ်ပန်းပေါ့ DC ရေမြုပ်ပန်းမှာတွဲဖို့နဲ့တုံးလို့ရတယ် DC ရေမြုပ်ပန်းမှာ model number ကတော့ BB-1 တွဲဖို့ပါเนาะဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဟိုတွဲဖို့ရှိရင်တော့ရတယ်ဗျဒါပေမဲ့ MBR အနည်းများပုံမူတည်ပြီးတော့ဟိုကြာကြာတုံးလို့ရတာမရတာတော့ရှိမှာပေါ့เนาะဒါကတော့ကျွန်တော်တို့ကပုံမှန်ဒီပန်ကလေးနဲ့တွဲတုံးဖို့အတွက်ကျွန်တော်ဒီ recharge လုပ်လို့ရတဲ့ battery အချောက်ကလေးပေါ့ cycle battery လို့ပြောရမှာပေါ့နော်ဒါမျိုးလေးနဲ့ကျွန်တော်စမ်းကြည့်မှာပါလောလောဆယ်လေးကျွန်တော်ပန်မီးပြတ်တဲ့အချိန်မှာပန်ကလေးကိုဒီကောင်လေးနဲ့ပဲတုံးတာပေါ့နော်ပြီးမှဆိုလို့ရှိရင်သူ့ရဲ့ design လေးနဲ့တွဲတယ် design လေးနဲ့တားတယ်ဗျနော်ချစ်ချစ်လေးလေးရှိတယ်ပြီးမှဆိုရင်လွယ်လင်းတကူ setup လုပ်လို့ရတယ်ပေါ့နော်သူ့ရဲ့ specification အနေနဲ့ဆိုရင်သူက model number ကတော့ BB-1 တွဲဖို့ပေါ့နော်ပြီးမှဆိုလို့ရှိရင်ကျွန်တော်တို့အာ10မိနစ်ကို80လီတာလောက်ထိရှိ ਉਹ တင်ပေးနိုင်တယ်ဗျ။အမြင့်အနေနဲ့ဆိုလို့ရှိရင်တော့6မီတာပေါ့6မီတာဆိုရင်တော့ကျွန်တော်12ဖီဒုံးမို့13ဖီလောက်တော့ရမှာပေါ့နော်။ဒီမှာဆိုလို့ရှိရင်သူ့ရဲ့ဒီ current amper ကတော့ 5.4 amper ပါနော်။ဒါဆိုလို့ရှိရင်ကျွန်တော်တို့ RPM ဝက်အနေနဲ့ဆိုတော့50ဝက်ပါ RPM အနေနဲ့ဆိုလို့ရှိရင်တော့9800 RPM ပါ။ဝိကဘာမှမရှိဘူးဗျ။တကယ်ကြီးကြော်ကြော်လောက်ပဲရှိတယ်ဗျ။နော်ဒီမှာချစ်ချစ်လေးလေးရှိတယ်ပိုက်ဆွလိုက်မယ် easy setup ပဲဒီမှာမီဂျိုးဆိုလို့ရှိရင်လည်းဒီကဒီမှာမီဂျိုးနှစ်စားထုတ်ပေးထားတယ်အဲ့မှာကိုယ့်အနံကိုလျော်လေးနည်းနည်းနဲ့ဆွဲထုတ်ပြီးတော့ကောက်ညက်လိုက်ရုံပဲဗျเนาะဒါဆိုရင်ကျွန်တော်တစ်ချက်ကျွန်တော်ဒီပန်ကောင်လေးကိုဖိတ်ပြီးတော့ကျွန်တော်စမ်းကြည့်မယ်เนาะစမ်းကြည့်လိုက်မယ်เนาะမော်တော DC မော်တာဆိုထုံးစံတိုင်းပါပဲဒါသူ့ရဲ့လေတဲ့အတန်းမှာเนาะဒါဒီကျွန်တော်ဒီတွဲဖို့ပတ်တီးနဲ့စမ်းကြည့်ရပါတော့ okay ပြန်စမ်းကြည့်မယ်เนาะကြည့်ကြပါဦးเนาะဒီမှာဆိုရင်ဒါဆိုရင်ကျွန်တော်လွယ်လင်းတကူဒီမှာသူ့ရဲ့ဒီကောင်းနေရာဆာအရန်ဆက်နေကြပါတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကလင်တန်ရဲ့ BB တွဲဖို့ကျွန်တော်တို့ရေမြုပ်ပန်းလေးကိုလက်လေလက်ကဝယ်ယူခြင်းတယ်ဆိုလို့ရှိရင်เนาะတဲကွန်မြန်မာ2 ambition 3တဲကွန်မြန်မာဆက်ပစ္စည်းရောင်းစင်တာအမှန် 24C မကြီးကြီးလန်ကျွန်တော်လိုင်းနဲ့ပြည်လန်းကြစမ်းချောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်တွေကတော့39 999 0036 39 999 0036 39 999 0036 39 448 0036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 